2020年မြန်မာနိုင်ငံအာဆီယံလက်ကျောက်ဥက္ကဋ္ဌတာဝန်ယူရေးကမ်းလှမ်းချက်ကိုအာဆီယံဖွဲ့ဝင်နိုင်ငံတွေရဲ့နိုင်ငံခြားရေးဝန်ကြီးတွေကသဘောတူလက်ခံတဲ့အကြောင်းထုတ်ဖော်ပြောဆိုလိုက်ကြပါတယ်ဒီလိုနိုင်ငံခြားရေးဝန်ကြီးတွေရဲ့သဘောတူလက်ခံမှုကိုဣန္ဒိုနီးရှားနိုင်ငံဘာလီကျွန်းမှာကျင်းပမယ်အာဆီယံထိပ်သီးစည်းဝေးအတွင်းဒေသတွင်းနိုင်ငံတွေကနိုင်ငံခေါင်းဆောင်တွေကိုတင်ပ
ဒီနေ့ကျွန်တော်တို့ကလက်ခံကြိုးစွန်နေကြတာပါဒါပေမဲ့လည်းအပြောင်းအလဲတွေပေါ်ဆောင်နေတဲ့အချိန်ဟုံးကိုမြန်မာအစိုးရဘက်ကဆက်လက်ထိန်းသိမ်းထားစီခြင်းနဲ့အကြောင်းအင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီး Marty Natalegawa က သူတို့ပြောကြတာကတော့မြန်မာနိုင်ငံအတွင်းမှာမကြာခင်ကဖြစ်ပျက်ခဲ့တဲ့ထူးခြားတဲ့ဖြစ်ပေါ်တိုးတက်မှုတွေကအရေးကြီးတယ်ဆိုတာကိုအားလုံးကအသိမှတ်ပြုတဲ့အကြောင်းနဲ့ဒီလိုပြောင်းလဲမှုအရှိန်ဟုံးကိုဆက်ပြီးတော့ထိန်းသိမ်းထားစီခြင်းကြတယ်ဆိုတာပါ 2015ခုနှစ်မြန်မာနိုင်ငံအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်ရင်းနဲ့ပတ်သက်လို့အများစုအမြင်မှာဒီလိုတိဆောက်လာတဲ့ပြောင်းလဲမှုအရှိန်ဟုံးကထင်ရှားနေပါတယ်အင်ဒိုနီးရှားနိုင်ငံဘာလီကျွန်း ASEAN နိုင်ငံဂျာယီဝင်ကြီးတွေရဲ့အစည်းအဝေးမကျင်းပခင်ဂျပန်ရဲ့လိုမှာပဲမြန်မာနိုင်ငံအတွင်းမှာနောက်ထပ်နိုင်ငံရေးကျင်းသားတွေကိုအစိုးရဘက်ကလှုပ်ပေးတော့မယ်ဆိုတဲ့သတင်းထွက်ပေါ်ခဲ့ပါတယ်ဒီလိုလှုပ်ပေးမယ်ဆိုရင်မြန်မာနိုင်ငံ ASEAN လက်ကျဥက္ကဋ္ဌဖြစ်လာရေးဒေသတွင်းနိုင်ငံတွေရဲ့ထောက်ခံမှုကိုပို့ပြီးတော့ခိုင်မာစေလိမ့်မယ်လို့လေးလာသူတွေကမြင်ပါတယ်အင်ဒိုနီးရှား
very, very encouraging. Tijaragaro, Daha, Adesia, Kaune, Nokta, Pipo, Tutemuku, General Rubagale, Dino Tilamuri, Lanaragu, Miolin Tarawa, Daha Pisin, the Kuba. Aku Nangai, Tinari, Tapio, Lope, Bimes, to be Nelson, Tina Ledago, General Rubaga, Lenin, Lene, Chuzubare. Very much welcome. Dilo tote muri tashi lame. Now jump pian matona in a pitomuri tashi lago, genaruga, minimale. Irreversible momentum. Tidar and Luque, you put in a Ludu diga, where city garo. Yamanaga and Dre Soya beg up, you being Biola Muriha, Democracy Land Jumbo, Ma, Kangamama Yoni, Visubi, Yobo Dre, Lulamum, see the Ulu, Vivan Ijabare. Yamanaga and Jeton Irema, Nangae Genari, Yabashi, Zepchidlu, Diana Lubuzu, Didari Male. လက်နက်ကင်ပြိပခါတွေနဲ့ဖိနှိပ်မှုတွေရှိနေစေဖြစ်တဲ့အတွက်မြန်မာနိုင်ငံအနေနဲ့ဒေသရင်းအဖွဲ့အစည်းရဲ့ဥဆောင်မှုတာဝန်ကိုယူရာတဲ့ပြည်တွင်းမှာရှိတဲ့လူခွင့်ရေးအခြေအနေတွေကိုတိုးတက်အောင်ရင်ကြိုးစားတဲ့နယ်ဆိုပြီးပြောဆိုဝေဖန်နေကြတာဖြစ်ပါတယ်ခင်ဗျာ။